ဒရိတ်ရဲ့သားသူနဲ့မတူတဲ့အကြောင်းပြချက်ကဒီလိုပဲဖြစ်ပါရင်လွန်ခဲ့တဲ့နှစ်အတော်ကြာတော့ကဒရိတ်ဟာသုံးနှစ်အရွယ်သူ့ရဲ့သားလေးကိုကပ္ပအားချပြခဲ့ပါရင်ကောင်လီကသူနဲ့လုံးဝကိုမတူခဲ့ပါဘူးသူ့ရဲ့နှလုံးလေးကပြနေပြီးရွှေအောင်စပင်ကောက်ကောက်ရှိပါရင်ဒရိတ်ကတော့သူ့ရဲ့သားအရင်းဆိုပြီးယုံကြည်ထားပါရင်အများပြည်သူကိုချမပြခင်မှာလဲ DNA စစ်ခဲ့တည်ပါရင်ပူပြီးအာအတင်းစရာကောင်းတာကတော့ကလေးဟာဖခင်နဲ့တမကမိခင်နဲ့ပါမတူတာဖြစ်ပါရင်မိခင်စီမှာဆိုတော့မျက်လုံးကအညိုရောင်ရှိကစပင်ကလည်းအညိုရောင်ပဲဖြစ်ပါရင်ဒရိတ်အသားအဒိုနစ်ကတော့မိဘနှစ်ပါးစလုံးနဲ့မတူတဲ့အတွက်အားလုံးကိုအာအတင်းစီခဲ့ပါရင်ကနေဒီလူမျိုးအကျော်အမော်တယောက်အနေနဲ့ဒရိတ်နဲ့ဘရူဆာတို့ဟာတကားမှဆက်စပ်ရင်းမလုပ်ဖူးခဲ့ကြပါဘူးရှိခဲ့ဖူးတာဆိုလို့တ냐ပဲတွေ့ခဲ့ဖူးတာဖြစ်ပါရင်ဆိုဖီယာဘရူဆာဟာအနားယူသွားပြီးဖြစ်တဲ့ဝါရီရုပ်ရှင်မင်းသမီးတယောက်ဖြစ်ပါရင်သူမကပြင်သစ်မှာမွေးပြင်သစ်မှာကြီးပြင်းလာခဲ့ပြီးအခုဆိုရင်လည်းအဲ့ဒီမှာအချိန်ပြည့်လဲလဲတွာလာနေတာဖြစ်ပါရင်ဒရိတ်ကိုဆိုဖီယာနဲ့အတူညစာစားတာတစ်ကြိမ်တွေ့ခုပါရင်အဲ့ဒါကတော့သူအန်စတာဒင်စီအလဲတွားခဲ့တဲ့2019ခုနှစ်ဇန်နဝါရီလအထဲကပဲဖြစ်ပါရင်ဆိုဖီယာဟာသူမစီမှာကိုရှိမှန်တိခဲ့တဲ့အချိန်ဒရိတ်ကိုဖွင့်ပြောခဲ့ပါရင်2019မေလအထဲမှာဆိုတော့ဆိုဖီယာကထိုင်းမဂ္ဂဇင်းကိုဗာပြောခဲ့တယ်လို့ဆိုရင်တော့ကိုဝန်ကိုဖျက်ချဖို့အတွက်ဒရိတ်ကစာဝေးအထက်ထပ်ပို့ပြီးတော့မေတ္တာရက်ခံခဲ့ပါရင်ဒါပေမဲ့သူမကတော့ငင်းဆိုခဲ့ပါရင်ဒရိတ်ရဲ့ပြောရေးဆိုခွင့်ရှိသူပြောတာကတော့သူရဲ့သားလို့မယုံကြည်တဲ့ကလေးကသာဒရိတ်ရဲ့သားတကယ်ဖြစ်နေခဲ့မယ်ဆိုရင်တော့အဲ့ဒီကလေးအတွက်သူ့အနေနဲ့မန်ကန်ယာကိုလှုပ်သွားမှာပါလို့ပြောခဲ့တာဖြစ်ပါရင်ဒရိတ်ရဲ့သားဖြစ်သူအဒိုနစ်ဖာ2019အောက်တိုဘာလ12ရက်နေ့မှာမွေးဖွားခဲ့တာပါဒါပေမဲ့အဲ့ဒီကိစ္စအများပြည်သူကိုချမပြပဲဒရိတ်ကလိုအပ်ထားခဲ့တာဖြစ်ပါရင်တနေ့နေပါလောက်အကြာမှာတော့အများပြည်သူအရှိထုတ်ပြလာတာဖြစ်ပါရင်ကနေဒီလူမျိုးအစိုးရနဲ့ပြင်သစ်အမှုပညာရှင်တို့နှစ်ယောက်ဟာအဲ့ဒီကိစ္စကိုလိုအပ်ထားခဲ့ဖို့ဆုံးဖြတ်ကြပါရင်တို့ကလေးကိုမီဒီယာဝီကနေကောက်ွယ်ပေးထားရှင်တာဖြစ်ပါရင်ပြီးတော့ဒရိတ်အနေနဲ့သူ့သားအရင်းစွာကလည်းမတိရှာမရေရာဖြစ်နေခဲ့တာပါ။ဘာကြောင့်လဲဆိုတော့သူနဲ့ကိုဝင်ရတဲ့ဆိုပြီးပြောလာတဲ့မိမအများစုရှိနေတာကြောင့်ဖြစ်ပါရင်အဲ့ဒီအထဲကမှဆိုဖီယာကတယောက်အပါအဝင်ဖြစ်ပါရင်ဒါကြောင့်လဲ DNA စစ်ကြည့်ဖို့သူမကိုတောင်းဆိုခဲ့တာပါ။ဒါပေမဲ့အရန်ကိုကြာသွားခဲ့ပါရင်ဘာကြောင့်လဲဆိုရင်ပထမအကြိမ် DNA စစ်တုံးကကူပြောင်းမှုမအောင်မြင်ဆိုပြီးအဖြေကထွက်ခဲ့တာကြောင့်ဖြစ်ပါရင်ဒရိတ်ပြောတာကတော့ကျွန်တော်အတွက်ကတော့တော်တော်လေးကိုစိတ်ရှုပ်ထွေးစရာအခြေအနေပါပဲ။ဘာကြောင့်လဲဆိုရင်ကျွန်တော်ရဲ့သားမဟုတ်ပဲအဲ့ဒါကကျွန်တော်ရဲ့သားဘာလို့တက္ကပါလုံးကိုမပြောရှင်းပါဘူးလို့ပြောခဲ့ပါရင်ဒုတိယအကြိမ် DNA စစ်ဆေးလိုက်တဲ့အခါမှာတော့ရလတ်ကသူ့သားအရင်းဆိုတာပဲဖြစ်ပါရင်2020မတ်လအထဲမှာပဲသူဟာဆိုဖီယာသားလေးရဲ့အဖေအရင်းဖြစ်တဲ့အကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါရင်သူပြောတာကတော့ကျွန်တော်ရဲ့သားကိုအများပြည်သူရှေ့ကနေဖွဲ့ထားတာမဟုတ်ပါဘူးအများပြည်သူကိုကျွန်တော်သားစီကနေဖွဲ့ထားတာပါလို့ပြောပါရင်မတ်လ2020မှာပဲဒရိတ်ဟာအမန်တကယ်ထူးခြားတဲ့တစုံတစ်ခုကိုလုပ်လိုက်ပါရင်အဲ့ဒီအရာကတော့အလုံးမြင်နိုင်အောင်သူ့ရဲ့သားပုံ6ပုံကို Instagram မှာတင်လိုက်တာဖြစ်ပါရင်သူသားဆိုပြီးမိတ်ဆက်လိုက်ကနာမည်ကဘဒိုနစ်ဆိုပြီးတော့ကြင်ရပါလိမ့်။နောက်တော့မီလာအထဲမှာဘဒိုနစ်မိခင်ဆိုဖီယာကလည်းဒရိတ်ကိုဘဒိုနစ်ကအဖေလို့ခေါ်နေတဲ့ဗီဒီယိုအားတင်ခဲ့ပါလိမ့်။ဘဒိုနစ်ဟာလောလောဆယ်မှာဆိုတော့ပြင်သစ်နိုင်ငံဘဲရစ်မှာမိခင်နဲ့အတူနေထိုင်ပေမဲ့တရန်တိုနဲ့ကယ်လီဖိုးနီးယားမှာနေထိုင်တဲ့သူ့အဖေနဲ့လည်းအချင်းအတော်ကြာတွားနေပါလိမ့်။ဒရိတ်ကအဖေတယောက်အနေနဲ့လည်းအလေးအနက်ခံယူထားပါလိမ့်။သူ့ရဲ့သားကိုဖူဖူမုတ်ပြုစုစောင့်ရှောက်ပါလိမ့်။2023ဘေးဘုတ်ကနေစုထူကြီးတစ်ခုလက်ခံရရှိတဲ့အခါမှာတော့သူ့ရဲ့သားဘဒိုနစ်ကိုယေစုပြောကြားတည်ပါရင်အဲ့ဒီလောက်ထိသူ့ရဲ့သားကိုချစ်တာဖြစ်ပါရင်ဒရိတ်နဲ့ဆိုဖီယာတို့ဟာဆုံတွဲမဟုတ်ခဲ့ပါဘူးအခုအထိလည်းမဟုတ်တည်ပါဘူးဒါပေမဲ့မိဘဝေအနေနဲ့ဆက်ဆံရေးကိုကောင်းကောင်းထိန်းသိမ်းထားကြပါရင်ဒရိတ်ပြောတာကတော့ခင်ဗျားတို့သိသလားကျွန်တော်ကအတူရှိခဲ့တဲ့မိမတယောက်နဲ့ဆက်ဆံရေးပြည့်ပြည့်ဖို့အတွက်တည်ယူနေစေပါပဲဘာဖြစ်ဖြစ်ခဲ့တယ်လဲဆိုတာကိုကျွန်တော်ရဲ့သားကိုရှင်းပြပေးနိုင်ရှင်ပါတယ်ဒါပေမဲ့သူ့ရဲ့အမေကိုမုန်းတာတာမျိုးလို့ရှင်တာမဟုတ်ပါဘူးတကဘာလုံးကလည်းဆိုဖီယာကိုမုန်းတာတာမျိုးမလို့ရှင်ပါဘူးကျွန်တော်တို့နှစ်ယောက်စလုံးမှာတာဝန်ရှိတဲ့အခြေအနေတစ်ခုနဲ့ရင်ဆိုင်ခဲ့ရတာပါအခုဆိုတော့တာဝန်ကြီးတဲ့ဖခင်ပြယာဖြစ်ဖို့အရန်ကိုစိတ်လှရှားနေမိပါလေလို့ပြောခဲ့ပါရင်တင့်အနေနဲ့ဒီကလေးဟာဘာကြောင့်များမိဘနှစ်ပါးစလုံးနဲ့မတူရတာလဲဆိုတာကိုသိရှိမယ်ထင်ပါရင်ဒီကလေးစီမှာဆိုတော့ဘာကြောင့်ရွှေရောင်စပင်နဲ့အပြာရောင်မျက်လုံးတွေရှိနေရတာလဲတကယ်တော့ဘဒိုနစ်ဒီလိုပုံစံဖြစ်လာတာကမျိုးရောကြောင့်ပဲဖြစ်ပါရင်ကလေးတယောက်ဟာမိဘနဲ့ချွတ်ဆွတ်တူရမယ်ဆိုပြီးစီမျက်နေမှရှိပါဘူး။ဒရိတ်ရဲ့မိဘတွေပုံမှန်ကိုကြည့်လိုက်မယ်ဆိုတော့အလုံးကရှင်းလင်းသွားမှာဖြစ်ပါရင်ဒရိတ်ရဲ့မိခင်ဖြစ်သူဆန်ဒီဂရီဟမ်စီမှာရွှေအောင်စပင်နဲ့အပြာရောင်မျက်လုံးတွေရှိပါရင်ဒါကအဖြေပဲဖြစ်ပါရင်မျိုးရိုးဆိုတာကတခါတလေမှမျိုးဆက်တစ်ခုကိုကျော်လွန်သွားနိုင်ပါရင်ဒါကအင်မတန်ကိုမှရှားပါပြီးတော့မဖြစ်နိုင်တာမဟုတ်ပါဘူး။ဒရိတ်ရဲ့သားဟာသူ့ရဲ့မိဘတွေနဲ့လုံးဝမတူတာဒါကြောင့်ပဲဖြစ်ပါရင်သူကသူ့အဖွားနဲ့တွားတူနေတာဖြစ်ပါရင်ဒါနဲ့စကားမဆက်ဒရိတ်ဟာသူ့ရဲ့မိခင်ကိုအရန်ချစ်မြတ်လို့ပါရီ။ဘာကြောင့်လဲဆိုရင်တော့သူမကသူ့အတွက်အမြဲရှိနေပေးတာကြောင့်ဖြစ်ပါရီ။သူမရဲ့နာမည်ကဆန်နီဂရီဟမ်ပဲဖြစ်ပြီးသူမဟာဂျူးနဲ့ကနေဒါလူမျိုးကပြားမိသားစုကနေဆင်းသက်လာတာဖြစ်ပါရီ။တချိန်ကအင်္ဂလိပ်ဆရာမှလုတ်ခဲ့ဖူးပြီးတော့ပန်းနေရောင်းကပန်းတဲတဲ့လုတ်ခဲ့သေးပါရီ။ဒရိတ်ရဲ့ဖခင်ဒင်းနီဂရီဟမ်ကတော့ဂီတပညာရှင်ဖြစ်ပြီးဒါပေမဲ့ဒရိတ်အသက်9နှစ်မှာပဲမိဘဝီကွဲသွားကြပါရီ။ဒီတော့ဒရိတ်ကမိခင်ပြုစုစောင့်ရှောက်မှုအောက်မှာပဲကြီးပြင်းလာခဲ့ရပါရီ။
သူကမိသားစုအပေါ်အရန်ကိုချစ်မြတ်နိုးတတ်တဲ့လူတစ်ယောက်ဖြစ်ပါရင်ဘရိုနိဖာသူ့ရဲ့တူထဲတော်သားပဲဖြစ်ပြီးတော့ဒါကိုလည်းကြည်ကြည်နက်နက်ကြီးလက်ခံထားတာဖြစ်ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။